မြန်မာနိုင်ငံသူနိုင်ငံသားပေါင်းပင်ရတဲ့အတွေ့အထိကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံးချုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မရိမော။ဒီနေ့ဩဂတ်3ရက်စနေနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ပြီးခဲ့တဲ့တစ်လအတွင်းမှာရေပေးသိမ့်ပြည်သူ9သိန်းနီးပါးကိုအမျိုးသားညီညွတ်ရေးအစိုးရကကူညီထောက်ပံ့တဲ့တဲ့အကြံပတ်စစ်တပ်ကလောက်ကင်မြို့နဲ့တန်တီခရိုင်အတွင်းကရဲသားပြည်သူတွေနေထိုင်ရာကိုလေကြောင်းကနေပုံကျဲမှုကြောင့်တစ်လအတွင်းပြည်သူ14ဦးသေဆုံးတဲ့တဲ့အကြံပတ်စစ်တပ်ရဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခကို MNDAA တပ်တွေတိုက်ခိုက်သိမ်းပိုက်တဲ့တဲ့ကနေမြို့နယ်မှာအကြံဖတ်စစ်ကောင်စီရဲ့စစ်သင်္ဘောတွေကို PDF တွေတိုက်ခိုက်တဲ့တဲ့အကြမ်းဖက်စစ်တပ်ကစကိုင်းတိုင်းမှာ9လအတွင်းပြည်သူ334ဦးကိုတပ်ဖြတ်ခဲ့တဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆက်အာဏာရှင်တော်လှန်ရေးဆန္ဒပြလူထုတပိတ်တဲ့နေ့ပဲဖြစ်ပါတယ်ပထမဆုံးတင်ဆက်မှာကပြီးခဲ့တဲ့တလအတွင်းမှာရေပေးသိမ့်ပြည်သူ9သိန်းနီးပါးကိုအမျိုးသားညွရေးအစိုးရကကူညီထောက်ပံ့တဲ့တဲ့မှာပြီးခဲ့တဲ့တလတာအတွင်းမှာရေပေးသိမ့်ပြည်သူ9သိန်းနီးပါးကိုအမျိုးသားညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲဝင်ကြီးဌာနအနေနဲ့ထောက်ပံ့ကူညီမှုတွေပြုလုပ်ခဲ့တယ်လို့ပြည်ထောင်စုဝင်ကြီးဒေါက်တာဝင်းမြတ်အေးကပြောကြားလိုက်ပါတယ်။လက်တလော့တီကလာမှာဆစ်ရှောင်းတွေအပြင်ကိုရေပေးတံခံရတဲ့လူတွေပေါ်အလုံးပေါင်းတလအတွင်းဒွန်းလအကုံကနေပြီးတော့ဩဂတ်လ3ရက်အထိပေါ်ရေပေးသိမ့်ပြည်သူဆစ်ရှောင်းတွေအပါဝင်ပေါ်ဆစ်ရှောင်းတွေရေပေးတံခံရတာလဲပါတယ်ပေါ့အလုံးပေါင်းဆိုရင်ငါသိန်းနီးပါးကိုကျွန်တော်တို့ဝင်ကြီးဌာနကတလအတွင်းမှာကူညီခဲ့ပြီးဖြစ်တယ်လို့ပြည်ထောင်စုဝင်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်အဲ့လိုထောက်ပံ့ကူညီမှုတွေကိုအမျိုးသားညွတ်ရေးအစိုးရရဲ့စိုးမိုးနယ်မြေတွေအပြင်စိုးမိုးမှုမရှိတဲ့နယ်မြေတွေတဲကပြည်သူတွေရှိကိုပါထောက်ပံ့ကူညီနေတာလို့သိရပါတယ်ရေပေးတံခံရတယ်ဆိုတာတနိုင်ငံလုံးမှာခံရတာကျွန်တော်တို့စုံမနယ်မြေတွေရှိတယ်ကျွန်တော်တို့မစုံမသိတဲ့နယ်မြေလည်းရှိတယ်ကျွန်တော်တို့တခုမှမချမ်းဘူးစုံမခြင်းမရှိတဲ့နယ်မြေတွေမှာကောစုံမတဲ့နယ်မြေတွေမှာကောနှစ်ခုလုံးမှာရှိတဲ့ရေပေးတံခံရတဲ့ပြည်သူတွေကိုကူညီတာလို့ဒေါက်တာဝင်းမြတ်အေးကပြောပါတယ်အဲ့လိုကူညီထောက်ပံ့ရမှာစုံမနယ်မြေမှာဆိုရင်ဒေသအတွင်းတာဝန်ရှိအဖွဲ့အစည်းတွေနဲ့ချိတ်ဆက်ဆောင်ရွက်သလိုစုံမနယ်မြေမဟုတ်တဲ့ဒေသတွေမှာဆိုရင်ချိတ်ဆက်ထားတဲ့ကွန်ရက်တွေကနေတက်ဆင့်ထောက်ပံ့ကူညီနေတာဖြစ်တယ်လို့သိရပါတယ်။ဝင်ကြီးဌာနအနေနဲ့စကိုင်းတိုင်း၊မကွေးတိုင်း၊မန္တလေးတိုင်း၊ပဲခူးတိုင်း၊အေရဝတီတိုင်း၊တနင်္သာရီတိုင်း၊ကချင်ပြည်နယ်၊ရခိုင်ပြည်နယ်၊ရှမ်းမြောက်နယ်၊ကရင်ပြည်နယ်တို့ကမြို့နယ်ပေါင်း28မြို့နယ်ရဲ့ကျေးရွာပေါင်း900ကျော်ကပြည်သူ9သိန်းနီးပါးကိုထောက်ပံ့ကူညီနေတာလို့ဆိုပါတယ်။ထောက်ပံ့ကူညီမှုကိုပြည်သူမှပြည်သူတို့အစီအစဉ်နဲ့နိုင်ငံတကာကူညီထောက်ပံ့မှုတွေကနေပြီးခဲ့တဲ့လကုန်အထိကျပ်သိမ်းပေါင်း4319ထောက်ပံ့ခဲ့ပြီဖြစ်တယ်လို့သိရပါတယ်။ဆလတင်ဆက်မှာကအကြံဖတ်စစ်တပ်ကလောက်ကိုင်မျိုးနဲ့တန်တီခန့်ရိုက်အတွင်းကရဲသားပြည်သူတွေနေထိုင်ရာကိုလေကြောင်းကနေပုံကျဲမှုကြောင့်တလအတွင်းပြည်သူ14ဦးသေဆုံးတဲ့သတင်းမှာရှမ်းပြည်မြောက်ပိုင်းတိုက်ပွဲတွေမှာအထိနာပြီးဆစ်ရှုံးနေတဲ့အကြံဖတ်စစ်တပ်ကလောက်ကိုင်မျိုးနဲ့တန်တီခန့်ရိုက်အတွင်းကရဲသားပြည်သူတွေနေထိုင်ရာကိုလေကြောင်းကနေပုံကျဲတိုက်ခိုက်မှုတွေပြုလုပ်နေတာကြောင့်တလအတွင်းမှာအနည်းဆုံးပြည်သူ14ဦးသေဆုံးပြီး23ဦးဒဏ်ရာရရှိခဲ့တယ်လို့ MNDAA ကထုတ်ပြန်လိုက်ပါတယ်အကြံပတ်စစ်တပ်ကစေရေးပြတ်မှာမဟုတ်တဲ့စားသင်ကျောင်း၊ဆေးရုံ၊မြို့မဈေးနဲ့ဟိုတယ်အဆရှိတဲ့နေရာတွေကိုဥတီတိုက်ခိုက်နေတာကြောင့်အနည်းဆုံးပြည်သူ14ဦးသေပြီး23ဦးဒဏ်ရာရခဲ့တာလို့ဖော်ပြခဲ့တာပါ။ဩဂတ်စတရက်ည7နာရီခွဲခန့်မှာအကြံပတ်စစ်တပ်ကစစ်မြေပြင်မှာဟုတ်တဲ့လောက်ကင်မြို့တော်တုံချင်းမြို့ကို heavy weight ဘုံးသီး၄လုံးနဲ့လာရောက်ဘုံးကျဲတိုက်ခိုက်ခဲ့ရာဘုံးသီး၄လုံးအနက်2လုံးကအထူးဒေသတဲ့အမှတ်1ပြည်သူဆေးရုံနဲ့ဘေးမှရှိတဲ့အဆောက်အဦတွေဘော်ကိုကြားရောက်ပောက်ကွဲခဲ့ပါတယ်အဆိုပါဘုံကျဲတိုက်ခိုက်မှုကြောင့်ဆေးရုံလုံးကျုံရေးဝန်ထမ်းတဦးပွဲချင်းပြီးသေဆုံးပြီးဆေးရုံတနေတဲ့လူနာ2ဦးပြင်းပြင်းထန်ထန်ဒဏ်ရာရရှိခဲ့သလိုအသေးစားဒဏ်ရာရရှိသူများပြားခဲ့တယ်လို့ထုတ်ပြန်အသိပေးထားပါတယ်။အဲဒီလိုပဲဩဂတ်စ်2ရက်မနက်တနားီ30မိနစ်ခန့်မှာအကြံဖတ်စစ်တပ်ကကိုကန်ခရိုင်တုံရှမ်းမြို့နယ်ထိုက်ပင်တိုက်နယ်ရှိရွမ်ကြီးရွာကိုဘုံသီး18လုံးနဲ့ထပ်မံလာရောက်ကျဲချတိုက်ခိုက်ခဲ့ရာအရသာနေအများအပြားပျက်စီးဆုံးရှုံးခဲ့ရပါတယ်။
MNDAA အနေနဲ့အကြံဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ဗဟိုပြုတဲ့အကြံဖက်စစ်ကောင်စီရဲ့အပြစ်မဲ့ပြည်သူတွေကိုဘုံကျဲတိုက်ခိုက်မှုကိုပြင်းထန်စွာရှုံချတဲ့ဆိုရနဲ့နိုင်ငံတကာအသိုင်းအဝိုင်းအနေဖြင့်လဲစစ်ရာဇဝတ်မှုနဲ့လူအခွင့်အရေးချိုးဖောက်နေတဲ့အကြံဖက်စစ်ကောင်စီကိုပြင်းပြင်းထန်ထန်အရေးယူပေးဖို့တိုက်တွန်းတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒါပြင် MNDAA အနေနဲ့လူနေအိမ်တွေစေယုံတွေစာတင်ကျောင်းတွေကိုပိတ်မှတ်ထားတဲ့စစ်စင်ရေးမျိုးလုံးဝဖော်ဆောင်မှာမဟုတ်ဘူးဆိုတာနဲ့လာရှုံမြို့အတွင်းမှာလူနေအိမ်တွေစေယုံတွေစာတင်ကျောင်းတွေကိုတိုက်ခိုက်ဖျက်ဆီးနေတာအကြမ်းဖက်စစ်ကောင်စီဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုတင်ဆက်မှာကအကြံဖက်စစ်တပ်ရဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခကို MNDAA တပ်တွေတိုက်ခိုက်သိမ်းပိုက်တဲ့တဲ့မှာရှမ်းပြည်မြောက်ပိုင်းကအကြံဖက်စစ်တပ်ရဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခကို MNDAA တပ်တွေကတိုက်ခိုက်သိမ်းပိုက်နိုင်ပြီလို့ CDM ဗိုလ်ကြီးဇင်ယော်ကပြောပါရယ်။ရမခတိုင်းစစ်ဌာနချုပ်ကြပါပြီလို့ CDM ဗိုလ်ကြီးဇင်ယော်ကအသိပေးပြောကြားခဲ့တာပါ။လက်ရှိအချိန်မှာအကြံဖက်စစ်တပ်ရဲ့ရမခဌာနချုပ်ထဲကို MNDAA တပ်တွေဝင်ရောက်ပြီးရှင်းလင်းမှုတွေပြုလုပ်နေပြီလို့သိရပါဗျ။ဒေသတွင်းသတင်းဌာနတစ်ခုဖြစ်တဲ့ရွှေပြည်မြေကတော့အကြံဖက်စစ်တပ်ရဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခကြပြီဆိုရနဲ့ရမခတိုင်းမှုကို MNDAA တပ်တွေကလိုက်လံရှာဖွေနေစေဖြစ်တယ်လို့ဖော်ပြထားပါဗျ။မနေ့ကလည်းလရှုံမြို့မှာအကြံဖက်စစ်သားနဲ့မိသားစုဝင်200ကျော်ကအလံဖြူထောင်ပြီးတော့လက်လက်ချအလင်းဝင်ခဲ့ပါဗျ။လရှုံမြို့မှာတိုက်ပွဲဖြစ်ပွားအပီတလအကြမှာအကြံဖက်စစ်တပ်ရဲ့ရမခဌာနချုပ်ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးအကြံဖက်စစ်တပ်ရဲ့ရမခတိုင်မှုဗိုလ်ချုပ်စိုးတင်ကို MNDAA တပ်တွေကလိုက်လံရှာဖွေဖမ်းဆီးနေတာလည်းဖြစ်ပါတယ်အခုကတော့ကဏီမျိုးနယ်မှာအကြံဖက်စစ်ကောင်စီရဲ့စစ်သင်္ဘောတွေကို PDF တွေတိုက်ခိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းမုံရွာခရိုင်မုံရွာမြို့နယ်အလုံးမင်းတောင်စစ်ကမှဆန်တက်လာတဲ့အကြံဖက်စစ်ကောင်စီရဲ့စစ်သင်္ဘောပါစုစုပေါင်းသင်္ဘော18စီးကိုကနေမြို့နယ်ချင်းတွင်းမြစ်ပေတနေရောင်မှာတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။တိုက်ခိုက်မှုကိုဩဂတ်စ်လ1ရက်နေ့ညနေ3နာရီမှာပြူဟာ45 KLG PDF ကြောင်းလုံးကြီးအဖွဲ့မှ RPG 7 sniper တွေနဲ့ပစ်ခတ်တိုက်ခိုက်မှုတွေပြုလုပ်ခဲ့တာပါ။ဒါအပြင်အကြံဖက်စစ်ကောင်စီရဲ့သင်္ဘောတွေကကဏီမြို့ကိုကန့်ကန့်နေချိန်မှာလဲပြူဟာ45 KLG PDF ကြောက်လုံးကြီးအဖွဲ့နဲ့ Children Rocket Brothers CRP တို့ပူးပေါင်းပြီး Rocket တွေနဲ့ပစ်ခတ်တိုက်ခိုက်သေးတယ်လို့ဆိုပါရယ်။အဆိုပါတိုက်ခိုက်မှုတွေကြောင့်မြစ်တွင်းသောအကြံဖက်စစ်ကောင်စီရဲ့စစ်သင်္ဘောနဲ့တပ်မ2နှစ်လက်အောက်ခံခမရ23ရာလေးနမခလက်အောက်ခံထပရ629မှာအကြံဖက်တပ်သားတွေထိခိုက်သေးဆုံးမှုတွေရှိနိုင်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါရယ်။ထမံတင်ဆက်ပေးမှာကအကြံဖက်စစ်တပ်ကစကိုင်းတိုင်းမှာ9လအတွင်းပြည်သူ334ဦးကိုတပ်ဖြတ်ခဲ့တဲ့သတင်းမှအကြံဖက်စစ်တပ်ကစကိုင်းတိုင်းမှာဇန်နဝါရီလ1ရက်ကနေဇူလိုင်31ရက်အထိ9လတာအတွင်းမှာပြည်သူ334ဦးကိုတပ်ဖြတ်ခဲ့ပြီးသေဆုံးသူတွေကိုအမည်နဲ့တကွအတည်ပြုနိုင်ခဲ့တယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AFP ထမံသိရပါတယ်နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ရဲ့ကောက်ယူထားတဲ့အချက်လက်တွေအရအကြံဖက်စစ်တပ်ကစကိုင်းတိုင်းမှာ2024ခုနှစ်ဇန်နဝါရီလကနေဇူလိုင်လအတွင်းအမျိုးသမီး111ဦးနဲ့အမျိုးသား223ဦးစုစုပေါင်း334ဦးကိုတပ်ဖြတ်ခဲ့တာပါ AAPP အနေနဲ့သေဆုံးသူတွေကိုအမည်နဲ့တကွာအတည်ပြုနိုင်ခဲ့ပြီးအဲ့ဒီသေဆုံးသူတွေထဲမှာအသက်18နှစ်အောက်ကလေးငယ်39ဦးပါဝင်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အဆိုပါသေဆုံးသူ334ဦးအနက်105ဦးကအကြံဖက်စစ်အုပ်စုကဖမ်းဆီးပြီးမှနိလန့်မျိုးစုံနဲ့တပ်ဖြတ်ခဲ့တာပါ2024ခုနှစ်အတွင်းမှာအကြံဖက်စစ်တပ်ကစကိုင်းတိုင်းကအမျိုးသမီး2ဦးအမျိုးသား21ဦးစုစုပေါင်း23ဦးကိုမတရားဖမ်းဆီးခဲ့တဲ့အပြင်မတရားတဲ့ထောင်ဒဏ်တွေချမှတ်ခဲ့ပါတယ် AAPP ကကောက်ယူထားတဲ့စာရင်းတွေအရစကိုင်းတိုင်းအတွင်းကနေမတရားဖမ်းဆီးခံထားရတဲ့ပြည်သူ162ဦးရှိပြီးအမျိုးသမီး29ဦးနဲ့အမျိုးသား132ဦးတို့ဖြစ်တယ်လို့သိရပါတယ်မတရားဖမ်းဆီးခံထားရတဲ့ပြည်သူ162ဦးထဲမှာအသက်18နှစ်အောက်တဲကဖမ်းဆီးထောင်ချခံထားရသူ12ဦးပါဝင်တယ်လို့ထောင်တန်းတသက်ချမှတ်ခံထားရသူ14ဦးနဲ့တေတန်ချမှတ်ခံထားရသူ1ဦးပါဝင်တယ်လို့သိရပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆက်အနာရှင်အမြင့်ပြတ်ချင်းမုံရီလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားပါမယ်။
ယမဘင်စလင်ကြီးကျေးရွာပေါင်းစုံလူထုတပိတ်ကမုံရွာပသိမ်လမ်းမတနေရာမှာမြောက်ယမတရာပေါ်မှာပြည်သူတော်လှန်ရေးဘဲပွဲစားမှာခြေဖြတ်ခွင့်မရှိစားသားကိုကိုင်းဆွဲပြီးစနပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါရီ ယမဘင်မြို့နယ်ရဲ့နောက်ပြမလဲကြီးဒီတော်လှန်ရေးတပိတ်စစ်ကြောင်းကအကြံဖတ်စစ်တပ်ကြားရှောင်းရေးစနပြတပိတ်ကိုပြုလုပ်ခဲ့ကြပါရီ တော်လှန်ပြည်သူတွေကနောက်ပြမလဲကျေးဒီတော်လှန်ရေးတပိတ်စစ်ကြောင်းဆိုတဲ့စကားကိုကိုင်းဆောင်ပြီးအကြံဖတ်စစ်တပ်ကြားရှုံရေးဟစ်ကျွေးမှုတွေပြုလုပ်ခဲ့ကြတာပါ။ရမဘေမြို့နယ်မြောက်ချမ်းကျေးရွာများတပိတ်ကအကြံဖတ်စစ်တပ်ကြားရှုံရေးအဖြစ်နဲ့ခြေတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါရီ။ ဒေသခံတော်လှန်ပြည်သူတွေဟာနယ်မြေမင်းကြီးတပ်မှုတွေကြားရဲကနေအကြံဖတ်စစ်တပ်ကြားရှုံရေးစနပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြတာပဲဖြစ်ပါတယ်။ဒါကတော့ဩဂတ်စ်လ3ရက်နေ့သတင်းတွေနဲ့လူထုစနပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။